ကျွန်တော်ဆရာဆိုလို့ရှိရင် तू ကတော့အောင်မြင်စေခြင်းလို့တို့မအောင်မြင်စေခြင်းလို့တို့ကျွန်တော်အဲ့ဒါမသိဘူးကျွန်တော်ဟဲ့မလူရှင်တော့တသက်လုံးမဖြစ်ဘူးတဲ့ကျွန်တော်အဲ့မှာတိုင်းကနေဆိုစိတ်ထဲမှာလေမခွန်ကြီးနဲ့စိတ်ကတိုင်းဆိုပေါက်တာမဖြစ်ဖြစ်အောင်လုပ်မယ်ဆိုကျွန်တော်စူးစမ်းတယ်ဘာလို့မဖြစ်ရမလဲဆိုပြီးစူးစမ်းတယ်ဖြစ်တယ်လေလူရှင်တော့ဖြစ်တော့မှဒီပြောတဲ့ဆရာရဲ့ကျွန်တော်တင်ပေးတဲ့ဆရာကျွန်တော်တင်ပေးတဲ့ဆရာဘာပြောလဲဆိုတော့အဲ့ဒါမင်းသူ့ကိုကျေးဇူးတင်ရမယ်တဲ့မင်းလူချင်တော့တသက်လုံးမဖြစ်ဘူးလို့မင်းကိုသူပြောလိုက်လို့မင်းစူးစမ်းလိုက်တာအဲ့သူမင်းဆရာပဲမင်းကိုမခံကြအောင်ပြောရတာအဲ့ဒီမခံခြင်းနဲ့စိတ်ကြောင့်မင်းစူးစမ်းလို့မင်းဖြစ်လာတဲ့အမေကျေးဇူးရှင်ပဲတဲ့အဲ့လိုပြောတယ်အဲ့လိုပြောမှုတဲ့အတွက်ကျွန်တော်ကအဲတချို့ကအဲ့လိုမခံကြအောင်စိတ်ကိုစွာပေးတာတို့ဩအသေးရောက်လို့ဒါတို့နှိပ်ကွတလူမျိုးနဲ့ပေါ့နော်ကြိုးစားလာအောင်လို့လှုပ်တဲ့လူတွေလည်းအများကြီးပဲရှိတယ်ဝေဘာနာဟိုတစ်ဖက်အဝေဘာခံရတဲ့လူကဩငါ့ဝေဘာနာဘာဖြစ်လို့လဲဆိုပြီးတော့ तू စဉ်းစားမယ်ငါဒါမှနေလို့လားဆိုပြီးတော့ဒါပေမဲ့အဲ့ဒီမှာဟိုနေဟိုဆဲတာဆိုတော့ညဉ့်ညမ်းတဲ့စကားတွေတုံးတာတွေကြတော့ဒါကြတော့နည်းနည်းလေးဟိုအောက်တန်းကြတဲ့အောင်မေတွေဗျာဟိုနေမဟိုဗုဒ္ဓဘာသာနဲ့အနေစိမ့်တယ်လို့ထင်တယ်ဗုဒ္ဓဘာသာမှာညဉ့်ညမ်းရိုင်းဆိုင်တဲ့စကားလုံးမတုံးပြတုံးခဲတယ်အဲဗုဒ္ဓဘာသာအစ်စ်တိုင်းတော့မတုံးညဉ့်ညမ်းတဲ့စကားဆိုရမှာအရန်ဝင်လေးတယ်ဗုဒ္ဓဘာသာအစ်စ်ကဒါကြောင့်မတုံးကြပါနဲ့လို့ညဉ့်ညမ်းတဲ့စကားတွေကို့အတွက်လည်းမကောင်းညဉ့်ညမ်းတဲ့စကားတုံးတဲ့အတွက်အဲ့ဒီလူကိုတိသွားရင်သူ့အတွက်လည်းမကောင်းဘူးသူဆရာသမားမကောင်းဘူးသူမိဘမကောင်းဘူးသူ့ရွှေမျိုးအတိုင်းဝိုင်းအကုန်လုံးကိုကိုကြောင့်ပုတ်ခတ်စော်ကားခံရဟာဘယ်ဥဟာပေါက်တာလဲกว่าဆိုတော့စကလုံးนี่ဘယ်ဆရာတင်ပေးလိုက်တာလဲกว่าဘယ်အတိုင်းဝိုင်းကလဲกว่าဆိုတော့ဟာကိုကိုတိုင်းနေမဟုတ်ဘဲနဲ့ကိုအတိုင်းဝိုင်းရောမိသားစုရွှေမျိုးသားချင်းဆရာသမားအလိုလိုသွားတာပဲအဲ့ဒါလေးပဲဒါအရန်ချစ်လို့သတိပေးတာပါမုန်းလို့ပြောတဲ့စကားတခွန်းမှမပါပါခင်ဗျာ